ဟုတ်ပြီဒီနေ့ကျွန်တော်ဘုရားသခင်ကဒီတလောအတွင်းမှာဘုရားကတမန်တရားကိုဟောခိုင်းတယ်ယေရှုခရစ်တော်အကြောင်းကိုများများဟောခိုင်းတယ်တခါတည်းကျွန်တော်လည်းကျွန်တော်ကိုယ်နဲ့ကတခါကျရင် prophetic ဆိုင်ရာတွေဟောခြင်းနဲ့ inspiration တွေဟောခြင်းနဲ့တခါတည်းကျွန်တော်လူတွေခွန်အားရဖို့လည်းကျွန်တော်ဟောခြင်းနဲ့ဆုတောင်းတဲ့ဝိညာဉ်တော်လည်းဖွင့်ပြပေးတဲ့အရာအများရှိပါတယ်ဒါပေမဲ့ဒီတလောတော်ဝိညာဉ်တော်ဘုရားကကျွန်တော်တို့ကိုဒီနေ့တမန်တရားကိုဒီနေ့တခုပြီးတခုထုတ်ပို့တော့ဟောခိုင်းတာဖြစ်တယ်အားလုံးတချို့တော်သူတွေအတွက်သိပိသားဖြစ်တော်ညာလဲအတိတ်ကပဝိညာဉ်တော်အလင်းပေးမှကျွန်တော်နားလည်မှာဖြစ်တယ်ပြီးခဲ့တဲ့အပတ်ဝင်ရတယ်လို့ပဲလွတ်ချင်းကိုပေးတဲ့တမန်တရားတမန်တရားကိုမသိတဲ့အခါမှာအခုချိန်ထိမလွတ်သေးဘူးအပြစ်ဝင်ချတောင်းပန်တာနဲ့မပြီးတော့ဘူးဖယားသခင်ရဲ့မျက်နှာသာရဖို့ကြိုးစားရလည်းမပြီးတော့ဘူးတမန်တရားကိုသိတဲ့အခါမှာအဲ့တမန်တရားကျွန်တော်ကိုဒီနေ့လွတ်ချင်းအခွင့်ကိုပေးတာဖြစ်တယ်အာမင်ဒီနေ့လဲကျွန်တော်ဘာအကြောင်းဝင်ရချင်လဲဆိုတော့ identity ကျွန်တော်ရဲ့ဖြစ်ချင်းပေါ့နော်ဒီနေ့ကျွန်တော်တို့ရဲ့ဖြစ်ချင်းနဲ့ပတ်သက်ပေါ်ရင်ဒီအချက်၃ချက်လောက်နဲ့ဒီနေ့ကျွန်တော်ဝင်ငှချင်တာဖြစ်တယ်။အများကြီးအထက်ကအချက်၃ချက်လောက်ကျွန်တော်ဝင်ငှချင်တာဖြစ်တယ်နော်။ဒီပုံထဲမှာတော့ကျွန်တော်တို့ရဲ့ full name တွေ agenda တွေ phone number တွေ citizenship တွေအများကြီးပေါ့။ဒါပေမဲ့ lucky ရေးရ identity မဟုတ်ဘဲဝိညာဉ်ရေးရမှာကိုဟာဘယ်သူလဲဆိုတော့သိဖို့အရေးကြီးတာဖြစ်တယ်။ဒါဒီမိတ်ဆွေနဲ့ကျွန်တော်ဟာကိုယ့်ရဲ့ဖြစ်ချင်းကိုတကယ်သိလာတဲ့တနေ့လုံးဝထူဖောက်ချင်းရတဲ့နေ့ဖြစ်တယ်ကျွန်တော်တို့ကအပြစ်သားထင်နေတော့ရဲဝင်းစွာစုမတောင်းရဘူးကျွန်တော်ရဲ့လှုပ်ဆောင်မှုအပေါ်မှာဖခင်မျက်နှာသာရမယ်ထင်တော့ကျွန်တော်ကမျက်မှောက်တော့မတိုးဝင်ရဘူးမတနေ့ဝိညာဉ်တော်အလင်းပေးလို့ဖခင်သားဖြစ်မှန်သိလာတဲ့အခါမှာဥမာကျွန်တော်တို့ဒီမှာကလေးလေးတောင်မွေးလိုက်အခါမှာကျွန်တော်တို့ဆံမွန်တော်ကပြောတယ်လေသူ့သမီးလေးဆံပင်မွေးတော့ကတစ်တလေးတဲ့လက်တဖက်နဲ့ပဲဒီလိုကင်တာအဲ့ဒီသမီးလေးကအဝတ်လဲမလျှော်တတ်သေးဘူးဒါပေမဲ့အရန်ချစ်တယ်ဘာမှမလုပ်ပေးနဲ့အရန်ချစ်တယ်ဒီမှာနော်မိဘရိယသားသမီးကိုချစ်တယ်ဆိုတာလုပ်ပေးနိုင်မလုပ်ပေးနိုင်အပေါ်မှာမဟုတ်ဘူးသူ့ရဲ့သားသမီးဖြစ်လို့ကိုချစ်ကိုချစ်နေတာဖခင်သားသမီးနဲ့ဖခင်မိတ်ဆွေကျွန်တော်ချစ်တယ်ဆိုတာကအရန်ဆူတောင်းနိုင်လို့ချမ်းစာဖတ်နိုင်လို့ချစ်တာမဟုတ်ဘူးသူ့ရဲ့သားသမီးဖြစ်လို့အကန့်အသတ်မရှိတဲ့မေတ္တာနဲ့ချစ်တဲ့ဖခင် unconditional love နဲ့ချစ်တဲ့ဖခင်တကယ်ချစ်တယ်အဲ့ဒါကိုသဘောပေါက်ရင်အရှက်လွတ်မြောက်တယ်မလွတ်ရဲမကန်ရဲအရင်တော့ကျွန်တော်တို့ရှိလေမြေမှာပြင်မာတော့ဒီမှာတော့မဟုတ်ဘူးမြေမှာပြင်မာတော့ဝါရှစ်ဘူးဆောင်ဖို့ဆုတောင်းဖို့တဏီယာမှာစင်ပေါ်တက်ဖို့ဆရာတေယောကခိုင်းနေဆိုရင်တော့ဆရာဒီတပတ်တော့မထိုက်တန်ဘူးထင်တယ်ဘယ်တော့ကထိုက်တန်တာကြိုက်လားပဲตัวตัวตัวไททานเนี่ยแล้วขันษาได้เฉยๆทีตะชู่รอปัดนี่จ้าดีตะปัดတော့ลงว่าโหเรดี้ဖြစ်တယ်ဒီตะปัดတော့เนเน่เนาะกูกองเนี่ยป้องน่ะများเลยสรอกอเมเรนตูซ้อมဖြစ်တဲ့ญากะบาเลยสรอกตู้เนี่ยเพอร์ฟอร์มนซ์ซัพพอร์ตมาตูก็ไททานไม่ไททานซ้อมဖြစ်တော့ตูอ่ะปลิ่นปอมแย่ๆวะだแม้พญาทခင်ก็ตู้ตามโลโหฉิดနေတာဒီมาวีโรဒီมาเวลชินเวลชินโนဒီมาออเบโดဘာမှမလို့တတ်သေးဘူးအမေချစ်တာတော့မပြောနဲ့လေ။အတော့ဖခင်ကအဲ့ဒီအချိန်ပဲသူ့သားသမီးတွေကိုချစ်တာဘာလို့ပေးနိုင်တယ်လဲဆိုတဲ့အရာပေါ်မဟုတ်ဘူး။သားသမီးဖြစ်လို့ကိုချစ်ကိုချစ်နေတာ။အာမင်။အဲ့တော့သဘောပေါက်တဲ့အခါမှာအဲ့လိုချစ်တဲ့ဖခင်မြတ်တာထဲမှာကျွန်တော်ကလွတ်မြောက်ခြင်းရတာဖြစ်တယ်။ရဲရင်ခြင်းရတယ်။အာမင်။မလို့ရဲတာမရှိတော့ဘူး။ကျွန်တော်ဖေကချစ်တယ်။အာမင်။ဆရာတော်တခြင်းထဲမှာရေးထားတယ်လို့ပေါ့။ကျွန်တော်ရဲ့မိုက်ပြတွေထဲကိုရောရဲ့ချစ်ကကြီးမားလို့နေအာမင်ကျွန်တော်ရဲ့မိုက်ပြတွေအားလုံးထဲဖခင်ရဲ့ချစ်ကသာပြီးကြီးမားနေတာဖြစ်တယ်လက်ကုပ်တည်းနဲ့ဘုရားရှင်ကိုချီးမွမ်းကြရအောင်အဲ့ဒီနေ့ကျွန်တော်ရဲ့ဖြစ်ခြင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အရင်ဆုံးကျမ်းစာတစ်ပုဒ်ကိုဖတ်ရအောင်နိကောအခန်းကြီး9အခန်းငယ်7ထဲမှာဖတ်ရအောင်ကြည့်တော့ကသောဖြစ်၍မိတို့မဆိုခရစ်တော်၌ရှိလျင်အသစ်ဖန်ဆင်းခံရတော်သူဖြစ်၏။ဟောင်းသောအရာတို့သည်ကွယ်ပြောက်သွား၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြလိမ့်မည်။အာမင်။မြန်မာစာမြေကကျွန်တော်ဖတ်ထားတာဖြစ်တယ်။ဆိုတော့ဒီနေ့ next slide ထဲမှာနံပါတ်၁ချက်က knowing our identity နံပါတ်၁ချက်ကဒီနေ့သိဖို့ရည်ချစ်တယ်ဘာသိရမလဲ I am a new creation we are a new creation ငါရအသစ်ဖန်ဆင်းခြင်းခံတော်သူဖြစ်တယ်ဆိုတာအဲ့ဒါသိဖို့ရည်ကြီးတယ်အခုနကျွန်တော်ဒီနေ့
လောကမိပါနဲ့သာသမီနဲ့ကျွန်တော်ဥပမာပေးခဲ့တယ်။သာသမီတွေလုံနိုင်တာမလုံနိုင်တဲ့အပေါ်မှာမမူတည်ဘဲနဲ့သာသမီမလို့မိပါတွေကချစ်တာ။သူနည်းသူစပါးနေနေကျွန်တော်တို့မလုံနိုင်တဲ့အရာတွေကျွန်တော်တို့မလိုက်ရှောင်နိုင်တဲ့အရာတွေအများကြီးရှိတယ်။ဒါပေမဲ့ a new creation ကျွန်တော်အစ်စ်ကျွန်တော် born again လို့ခေါ်တယ်။အစ်စ်ဖန်ဆင်းခြင်းခံပြီးတော့ဖခင်မိသားစုထဲမှာဝင်တဲ့အခါမှာဖခင်သခင်ကအနန္တမြတ်တာနဲ့ချစ်တာဖြစ်တယ်။ဖခင်ကဒီဆက်တာ၍မချစ်နိုင်တော့ဘူး။အချစ်တွေအကုန်လုံးဖျက်ပေးခဲ့ပြီးသားဖြစ်တယ်။အာမင်။ကျွန်တော်ဒီနေ့ဖခင်ရဲ့မိသားစုထဲမှာမွေးဖွားလာတဲ့အခါမှာကျွန်တော်ဖခင်သားဖြစ်သွားတယ်။ယောဟန်ပစ္စနစ်ထဲမှာသူတို့ကိုလက်ခံသူတို့များတော့ကိုတော့သူတို့တော့ကိုတော့ကိုယုံကြည်တော့သူဟာဖခင်သားဖြစ်ရတဲ့ခွင့်ပေးတယ်။ကျွန်တော်ဖခင်သားဖြစ်တယ်။ဖခင်သားဖြစ်ခြင်းကယေရှုကိုလက်ခံယုံကြည်တဲ့အခါမှာမေတ္တုမဆူခရစ်တော်နဲ့ရှိရင်အသစ်ဖန်ဆင်းခြင်းခံတော်သူဖြစ်တယ်။ဖခင်သားဖြစ်ခြင်းကို၌ကမြတ်တာရနေပြီ။ကောင်းချီးခံစားစေပြီ။ဟာလေလုယာ။ကျွန်တော်စူးစမ်းတာမစူးစမ်းတဲ့မဟုတ်တော့ဘူး။ကျွန်တော်က doing နဲ့မဟုတ် being ဖြစ်သွားပြီ။ I am not trying to become somebody. I am already. I am the child of God. I am not trying to become the child of God. I'm firsting.I'm giving, observing the laws. Whatever I'm doing, I'm not doing that, not because that I'm trying to be the child of God. Because I'm already, I am the child of God. Hallelujah. ကျွန်တော်ကနေနေကျွန်တော်တို့ကနေနေကျွန်တော်ဘယ်လိုလဲစူးစမ်းပြတော့ဖြစ်ဖို့စူးစမ်းနေတာမဟုတ်တော့ဘူးမွေးဖွားခြင်းအပြင်ဖခင်သားဖြစ်သွားပြီဖယားသားဖြစ်ခြင်းက doing နဲ့မရဘူးနော်မွေးဖွားခြင်းကနေ being ဖြစ်စေတာတော့အရင်တော့ဟိုတင်းသားနေပြင်ပြောတော့ကြဟောင်လို့ခွေးဖြစ်တာလားခွေးဖြစ်လို့ဟောင်တာလားဟမ်ဟောင်လို့ခွေးဖြစ်တာခွေးဖြစ်လို့ဟောင်တာလားဟောင်တိုင်းတော့ခွေးဖြစ်မယ်ဆိုရင်အမလေးပြောချင်တယ်ကျွန်တော်ရဲ့ beingအဲ့တော့ယေနောဆေမုန်တော်ကဒီအဖြစ်တရားနဲ့ပတ်သက်လို့သင်တန်းပေးတဲ့ခါမှာအဖြစ်များများလုပ်တဲ့သူတွေကတဲ့အပင်ကောင်းတာတဲ့အဖြစ်သားမလို့အဖြစ်လုပ်တာမဆန်းဘူးအဖြစ်သားဆိုပြီးတော့အဖြစ်မလုပ်တာဟာကျမ်းမာရေးချုပ်တဲ့နေတာတဲ့တခုခုလိုအပ်နေတာဒါပေမဲ့နားလေရမယ့်အရာကကိုဖဲဖွေးနေတယ်နိုးထနေတယ်ကျမ်းမာရေလို့ပြုတ်လိုက်တယ်ဘာလဲသဘောပေါက်ကုန်လဲတော့မသိတော့နားလေရမယ့်အရာကဥမာပန်းသီးပင်နဲ့ပြုံးမယ်ဆိုရင်ပန်းသီးပင်ကအတီးတီးမှပန်းသီးပင်မဟုတ်ဘူးအတီးတီးတွေဖြစ်စီမသေးတွေဖြစ်စီပန်းသီးပင်ပဲအပြစ်သားတယောက်ကကောင်းတဲ့အချင်းကိုချင်းရင်လေလူတိုင်းရင်လေအပြစ်သားပဲအပြစ်များရေလို့ရင်လေအပြစ်သားပဲဘာလို့လဲဆိုတော့သူကအပြစ်သားဖြစ်လို့အပြစ်လုပ်နေတာ။ကျောင်းလေးနေခုနဖတ်တဲ့ကျမ်းစာထဲမှာလေဟောင်းတဲ့အရာတွေဘာဖြစ်လဲ။ပြောင်းလဲတယ်၊ကွယ်ပြောက်တယ်။ The old has gone. Amen. အဲ့ဒီ old ထဲမှာဘာတွေပါလဲကြည့်အောင်။ကျွန်တော်ဒီ The Passion Translation ဖတ်တဲ့အခါမှာအမြဲတမ်းသူရှင်းပြထားတယ်။အဲ့မှာကျွန်တော်ထောက်မယ်ဆိုရင်နံပါတ်1က old identity ကျွန်တော်ရဲ့ဖြစ်ချင်းအဟောင်းကျွန်တော်နဲ့မဆိုင်တော့ဘူး။လူဟောင်းနဲ့အသက်မရှင်တော့ဘူး hallelujah လူသစ်ဖယားသား hallelujah amen အလုံးပြောပါကျွန်တော်ဖယားသားဖြစ်တယ်ဖယားသမီးဖြစ်တယ်ဖယားသားပဲဖယားသမီးဖြစ်တယ်ကျွန်တော်တို့အလုံးတွေဖယားသားသမီးတွေဖြစ်တယ် identity အသိရတယ်ဒီနိုင်ငံသားခိုင်တဲ့သူတွေက identity အသိရတယ်လေယေရှုလက်ခံယုံကြည်တဲ့အခါမှာကျွန်တော်ကနေကျွန်တော်ရဲ့ identity ကအသစ်ဖြစ်သွားပြီအပြစ်သားမဟုတ်တော့ဘူးဖယားသားဖြစ်သွားတယ်ပြီးလို့ရှိရင် our life of sin အရင်ကနေအပြစ်နဲ့ပတ်သက်နေတဲ့အသက်တာနဲ့ကျွန်တော်နဲ့မဆိုင်တော့ဘူး hallelujah ဘာဖြစ်လို့လဲဆိုရင်ကျွန်တော်တို့ကဖယားသားဖြစ်သွားပြီလူဟောင်းနဲ့အသက်မရှင်တော့ဘူး to need to so pick it up ကျွန်တော်ဝင်ကားခဲ့တယ်The power of sin, the power of Satan.
พยาจะรู้ยุ่ยเก่าเรคามารินี่ the penalty of sin กันนี่เล็กเกนเอาตัวรู้ the power of sin กันนี่เล็กเกนเอาเลย penalty of sin กับบาลสุรอับที่เอข้ากับบาลเลยตีชิมอับที่เอตะกัวบาลสุรอโชว์กันไหมเจ้าชิ่งองตัวเชิงเจ้าไหมสารังกาเลยจรุ่ยเย่ยังว่าเราโมตายาพะจรุ่ยเย่เนาะจันทายาเป็นมิโนเย่ผีลูกคนเนี่ยในเมื่อนี้สารังเนี่ยมันใส่เราบุนี่มาจรุ่ยยันตัวจ่าเลย the religious work of trying to please God ลูกหางบัวมาเราพยาชีนับบุญตัวเดียนี่อันนี้มันจะสาบุโรบาดาตียายังไงใช่เนี่ยอาจารย์ฟาริเชียรีจันทปุกุริกาตุ้มยาเทตาวิธรรมตัวจูซาระอาสาชาวนาไปดูมาไม่มีวะไปกันนะไปดูมาไม่มีวะลอรี่ปีนี้เช็ดดีกูไล่ชาวนาไปดูมาไม่มีบีเม่พยายามกับบาปอยู่เลยสุดหรอลุยเอะก้าวส่งอาชีพหาเร่เล่นนิสโอลาวเนตูเร่เฮียเซตติดอาการเงี้ยชาวเทมายงจีเช่มาชีเลียนพยายามใส่ดอเน่มาจุยไหนจูซาชินเน่ trying to please God จูซาชินเน่ไปดูกามาพยายามกูมาชีน่าใส่ไหนบุအခုဒီဒီဒီထဲမှာလေ mindset ထဲမှာတချို့တော်သူတွေကမသိမသာလေငါကျန်းစာဖတ်ရင်ငါဆုတောင်းရင်ငါဒီလိုနေရင်ဖခင်ကျင့်နိုင်မယ်ထင်နေဆိုတော့အတွေးခေါ်မျိုးဒါလူဟောင်းရဲ့အတွေးခေါ်မျိုးဖြစ်တယ်အဲ့ဒီຢာဒီလွမ်းမိုးလာတဲ့ခါမှာသူတို့ရဲ့ကြီးထွားခြင်းတို့အနောက်ရှက်ပေးတယ်မလုံနိုင်တဲ့ချိန်မှာ guilty ဖြစ်လာတယ်ကျွန်တော်ခုနပြောသလိုပဲတားအနေနဲ့မွေးဖွားကြတဲ့ကဖခင်ရဲ့ချစ်ချင်းမြတ်တာဖခင်ရဲ့ကောင်းချီးမင်္ဂလာခံစားပေးတာဖြစ်တယ်။ဘာဖြစ်လို့လဲ။ဒါမွေးလာတယ်လေ။ဒီခရီးကိုရလာတယ်လေ။ကျွန်တော်တငယ်ချင်းဆက်ချင်းတို့ကသူ့ဒါမွေးလာတဲ့အခါမှာသူဘာပြောလဲဆိုတော့သူ့ဒါလည်းမွေးလာသူ့ဒါလည်းငိုသူလည်းငိုတယ်။အရင်ဝန်းစားလာလို့ပရမဆုံးသူတွေ့ရတဲ့အချိန်မှာသူလည်းငိုတယ်အဲ့ဒီခရိယဘာလုံနိုင်လဲဘာမှမလုံနိုင်ပါဘူးအဲ့တော့နေဖခင်ရဲ့မြတ်တာကယေရှုအထင်းမှာကျွန်တော်တို့လူသစ်ဖြစ်တဲ့အခါမှာဖခင်သခင်ကချီးနှပ်ပေးတာတားတော်ကိုပြောသလိုပဲအီသူကငါချစ်နှစ်သက်မြတ်နို့ရငါ၏ချစ်သားပေသည်ယေရှုပြောတော်ဖခင်သခင်တင့်ကိုပြောနေတယ်လက်ခုပ်တည်းလက်ဖျားရှင်ကိုချီးမွှေးရအောင်အကြောင်းမြင်းလာဝင်ခံပါငါတွေဖခင်ရဲ့အချစ်ဆုံးသားဖြစ်တယ်I am deeply loved. Hallelujah. I am highly favored. Hallelujah. I'm not going to come out. Amen. Payaya di ne. Payaku china se chine. Atatam yune machosa nero. Then ye pitchin nebe atashima. Nga payata chine. To need to so choroya di ne. Ayenua loga ye atashine ponza. Ne choro toro miyarao.အရင်တော့လောကလောကီကြီးရကပထမဆုံးပထမဥစားပေးဖြစ်ကောင်းဖြစ်လိမ့်မယ်။ရှင်ဘောလောကအဓိကကိုရင်သူထဲမှာအဖက်ထဲမှာဒီနေ့တခြားသောသူတွေကဖခင်ကိုယေရှုကိုလက်ခံယုံကြည်လာတဲ့အခါမှာအရင်တော့သူတို့ဘဝဟောင်းကနေပါလာတဲ့အရာတွေရှိတယ်လေ။အဲ့ဒါတွေအများန်းထားခဲ့ဖို့သူအများန်းပြောတာဖြစ်တယ်။နောက်တစ်ခုကဒီနေ့ကျွန်တော်တို့ရဲ့ mindset mindset တွေကျွန်တော်တို့ပြောင်းဖို့လိုတယ်ဆိုရင်တာခေရမယ့်အရာတွေကပဲဆိုတော့ဟောင်းတဲ့အရာတို့ကြီးကွယ်ပြောက်သွားတယ် the old has gone အတော့နေနေအေးငါဘာဖြစ်လို့စူးစမ်းရမှာလဲငါကဖြောင်းမပေးတာဖြစ်တယ်ငါဘာဖြစ်လို့ဖျားချင်နေဖို့ငါစူးစမ်းရမှာလဲဖျားချင်နေပေးတာဖြစ်တယ်အဲ့ဒါသိလာတဲ့အခါမှာလေဘယ်အချိန်မစိုးဘယ်အချိန်နေမစိုးချင်းမွန်လို့ရတယ် hallelujah ကိုယ်ခွေလို့ရတယ်မျက်မှောက်တော့တိုးဝင်လို့ရတယ်အရှမ်းလွတ်လပ်တာအရှမ်းလွတ်လပ်တာဘာဖြစ်လို့လဲ I am a new creation new creation chess ကိုပြောနေတာမဟုတ်ဘူးအတိတ်ပန်းစင်းချင်းခံတော့ပုပ်ကိုဖြစ်တယ်စဉ်းစားကြည့်ပါဦးအရင်တော့ကျွန်တော်မွေးလာကလေးကနော်အာရန်ရဲ့မျိုးနွယ်တွေဆိုအလုံးကဖြစ်သားပဲလေကျွန်တော်အိုလီတယောက်ရှိတယ် TS ခိုင်ကျွန်တော်အစိုးတော်သူအင်းဝင်ကလေးဝင်ငါတယ်တဲ့လူတဲကိုကားပါဝင်ငါဝင်ငါရင်းနဲ့ตัวหลูโซราพญาก็ผันซินท่าราหูเตียวก็ไม่รู้ว่าหลูหาเหมี่ยวก็นี่ผิดลาราอัตตกุญญ์ปุ๊ละตัวมันยิ้มไหนรอบเอวิงกิเลฮอเรตัวก็ใส่ซูลาเรบาเปียวเลยโซรห่มเมทีนเนี่ยมีนยูชิยาดาเนี่ยเหมี่ยวเนี่ยอย่าเนี่ยเหมี่ยวเนี่ยตูเรเนี่ยเนี่ยพูเหมี่ยวเว้ผิดมาเร
เอวิงกิเลวิงงาได้เลยเดี๋ยวว่าส่งที่ใส่ชิมเองรู้มาเต้นนี่จันทร์รู้การอมยาวกูรับผู้มาโตไหนบุยาวการนี่เส้นแต่ลารามบุอารันการนี่เส้นแต่ลาเรดูรีพีเดอารันการนี่เส้นแต่ลาบูรีนี่แกจันทร์รู้เย่มีบารียานี่มุ่ยพอลาเรดาวิกาบาปโยเลสุรอมีวันเทกานี่ชินีเรอชิมาเป็นเลยอับจิปาลชิเรมุ่ยพอกระเอกอับจิตตาแกจีโนอากูยิสุขะโดมาเลยมุ่ยพอยโนพยาตายงจีนดีมาเลยอับจิตตาอะไรกันเลยอับจิตโลดีโลละมันโลบาบูแต่เมื่อตัวอับจิตตายอมยูนุยพี่นี่เราอับจิตยมยูนุยพี่นี่เรากันเลยเลยกันนาเสียเลยชิสเสียเลยแต่เมื่ออับจิตตาโยชินเนียกับรสุโรอะไรอับจิตตานี่เนี่ยจโนมุ่ยพอลาเลยจ้าจโนสิโอ้ชิ้นดาวมาดูท่าเสียสาบโยตุลพิมพ์มาสุเอโนมีผู้ชาวนามาจรรว่าเรามีผู้ชาวนาเราไม่ไปไม่เองเทมาเว้ยจรรยี่กูเรื่องกองมามีเดียอารมณ์นี้ป่าเว้ยซีอยู่มาไม่ได้หลุดเทมาไม่ใช่เองมาเว้ยจรรยี่อะไรจรรยี่กูมองว่าคนยาวชีเรื่องโรอังเงต้องยาวเรากองมามีเดียไม่ได้ไม่ใช่จรรจีเชนนะจีเชนนะไอ้ดิว่ามาตุนาดูเสียมาเดียบ้านลาลงนี่ละเลยซะจรรนายจ้าเทียนี่พูดว่าลูกพายาวจีเชนนี่ละเองมาเว้ยไม่ได้จรรย์มุ่งมุ่ยพาไปเรื่อยตุนาบุษยามาจูบเองชินดาวมาชีพยันลาเรจรรย์มาอาการตัดเลยเรื่อยเชื่อแต่ติขันอะไรอายามยานีเองจรรย์มาเรนี่โลกีมีบารีกะอาการตัดชีเรตุนีตุสวารีนี่จรรย์กะมาส่งเลยเนี่ยจริงเนี่ยอับจริงเนี่ยตัดสายเนี่ยยาเรเนาะตะขาตาลีบาพิเลสูโรก้องดาเรื่อยเนาะกว่ากูระก้องไหนโลกขันซาเรมาสู้วุฒินาวจริงๆมาเรนี่มาเก้าหน้าเนี่ยลบอย่างโน้เลยพี่อาตาสุราหอยแล้วน้องมันดีบุเฮ้ยแต่นี่ยิสุครดอเรนี่จโนก้าอัตเตตเข็มเกเรนปันชิมเล็กขันยงชีเรข้ามาจโนรีสายนี้สายที่ชินเนี่ยเจอไม่สุอัตเตตพันมุ่ยพวักเอวีโอ้ลาเราไม่ดีบ่อัตเตตพันมุ่ยพวักเรมวยพวารีก็มาโจ้ซ่าเสียมาลูรอเวเน่อัลลูลูมีอะไรตายไปจนว่ามวยกระเรก้าพยาก้าชิดดาจนว่ามวยกระเรก้าพยามาโดดูมวยกระเรก้าจนว่ามีอะไรตาขันยาโดดูมวยกระเรก้าเรนี่พยาอาจารย์สิโรชีบีตาอะไรสู้ดาวไหนมาโมดีโมบุจนว่าจันซ่าพยามาโมบุอะจนว่าก้าวมาโมบุมวยกระเรก้าชิดดาพยาก้าเบ็ดเทมาเลยยิสุคริสต์ดอเทมาฮาเลลูยาเล็กเอาที่เล็บยาสิ่งของชิมวายามอาจารย์ว่าคนอาจารย์สับยังพยายามเอามาตบที่ยังมิตุมาสูคริสต์ดอในสิ่งอัติพันสิ่งขันยาเราตบที่ฮาวน้อยยาเราดีกว่าเปลี่ยวด้วยขัดเต็งน้อยยาเราดีอัติพิจารีบีอเมนอาจารย์วันนี้เรามาสิ่งดูรีจันทร์เรามาพิจิณน้ำยูสิ่งลูฮาวเนลูติไม่ใช่ก็เบียร์เนี่ยอัตชิมเลยลูฮาวเนี่ยลูฮาวก็บอกพี่ว่าอัตชิมละลูเต้นเนี่ยอัตชิมละแล้วเราเจอเรื่องจันโรลูฮาวเนี่ยลูเต้นจันโรรถขายเจนเตยป่วยด้วยนี่แล้วไม่อันนี้นั่นจันโรวิ่งขายไม่ยากจันโรหาลูเต็มชิดเลยพยาตาชิดเลยพยามาดูตัวชิดเลยเอเมนที่มันเลยเจนซาพัดวาเลยพยามาดูตัวรีบาบีอัตชิมเลยยงจีชินเนี่ยอัตชิมยามาชิดเลยจันโรหาลูเต็มชิดเลยจันโรยาลูเต็มชิดชิมะก้องขึ้นมองว่าพระอาการแต่ไม่ชัวร์จันโอ้ยโลกะมีบารีก็อาการได้ชีเร่ตัวคุยในร่างไปกันในร่างได้ชีเร่ก้องขึ้นมองว่าพระจันโอ้มาชินีบีอาจารย์ไอเดนที่ชีโนพิโรย์เข้ามาเรนี่เตี้ยเตี้ยบาอัลโลโลนี่เดโลกะมาเราจันโอ้ยอัลโลกะไก่กูไอเดนที่ชีโนที่เนี่ยพูดชีเร่เนี่ยแม่พิโรย์พิจารณ์อัลโลกะไก่ส่วนเชิงมันยิ่งพิจารณ์เลยหาตัวเสียวินพี่เด็กเอนจิเนียร์พี่เด็กอัลโลกไก่ก็ไอดีนิตี้มั่วบูแต่ยังโปรเฟชชั่นแนลลงงานก็ไอดีนิตี้มั่วบูแต่ยังตะแก่พี่ชินีพยายามอัดเทนายพยายามตามพี่เด็กพยายามดูดูพี่เด็กตั้งชินดูดูไปใช้ดูดูพี่เด็กสิบร้อยอันยูนัยพี่เด็กฮาเลลูยาสิบร้อยอันยูนัยพี่เด็กอะไรก็แต่ยังพี่ชินพี่เด็กจังหวะนี้นิวครีเอชันเนี่ยอันยันตัวบ้า
အဲ့ဒီ new creation အသစ်ဖန်ဆင်းခြင်းခံတဲ့လူသစ်နဲ့အသက်ရှင်ပါအဲ့ဒီလူသစ်နဲ့တွားပါ hallelujah ကျွန်တော်ကလူသစ်နဲ့လူဟောင်းကိုရောနေတာကိအဆင်မပြေဘူးပြီးခဲ့တဲ့တစ်ခါပြောပြီးသွားပြီစပ်ကြည့်ရဘူးဟောင်းထဲမှာစပ်ကြည့်တစ်ထဲလို့ရလားမရဘူးအသစ်နဲ့ဟောင်းကိုဖာသေးဖို့မစင်စားနဲ့တော့အဟောင်းကိုထားခဲလိုက်တော့အာမင်ကျွန်တော်လည်းထားခဲလိုက်တယ်အဲ့ဒီအဟောင်းနဲ့တစ်ချိန်လုံး message ပြန်ဖို့အဆင်မပြေဘူးလေအဟောင်းနဲ့ message တွေပို့လိုက်ဟမ်တချို့တော့သူတွေဓာတ်ပုံတွေပဲ light တွေပဲလို့ရင်တော့မနော်ပြဿနာတက်သွားနိုင်တယ်ပြောချင်တဲ့အရာကပါဆိုရင်နေလူသစ်ဖြစ်ချင်းနဲ့အမြဲတမ်းသွားပါဒီစကားကိုလုံးဝမထားစေချင်တယ်အမြဲတမ်းတင်နေအသစ်ဖန်ဆင်းခြင်းခံတော့သူဖြစ်တယ်လူသစ်ဖြစ်တယ်တင်းရဲ့လူသစ်ဖြစ်ချင်းနဲ့အမြဲတမ်းသွားပါအသက်ရှင်ပါအာမင် okay ပထမအချက်ပြီးသွားပြီလက်ခုပ်တည်းလက်ဖျားရှင်ကိုချီးမွမ်းရဒုတိယအချက်ကနမတိက knowing ပေါ့နော်ခုနကပြောတဲ့ knowing your identity သိဖို့အရေးကြီးတယ်ဒုတိယ building relationship ဖယားတခင်နဲ့ကျွန်တော်တို့အရင်နေ့ relationship တည်ဆောက်ဖို့အရေးကြီးတာဖြစ်တယ်အဖဖယားနဲ့မိတ္တရာဖွဲ့ခြင်းတည်ဆောက်ရမယ်ခလေးလေးတယောက်မွေးလာတဲ့အခါမှာအဲ့ဒီခလေးလေးတယောက်ကနော်ဟွာလောက်ရဒီဟာမလောက်ရဘူးဆိုတော့တုံတင်ချက်တွေအဓိကမဟုတ်ဘူးသူရဲ့မိခင်နဲ့ relationship အဓိကဖြစ်တယ်ကျွန်တော်ဘာဖြစ်လို့သူတို့ပြင်ယုံကြည်သူတွေခရိယာတွေကအပြစ်တရားနဲ့ပတ်သက်ပြီးတော့တိပြီးတော့ဖြောင်းမချင်းတရားနဲ့ပတ်သက်ပြီးတော့မတိတာလဲဆိုတော့ကျွန်တော်တို့ဆိုငငယ်တုန်းကကဲမ်နေပါတွားရင်ချိန်စင်းကိုနိုင်ကပထမနေ့ကဲရင်ချင်းဒုတိယနေ့ခရိယာတက်တာတတိယနေ့ဝိညာဉ်တော်အဲအဲ့လိုမျိုးတွေပေါ့ခရိယာတက်တော့တင်ပြတော့ဒီနေ့ဖယားနဲ့အချင်းကိုမယူတာခရိယာအတက်တာအချောင်းကိုတင်နေချားတယ်ဒါပေမဲ့ဖယားနဲ့အချင်းမယူရင်ဘလို့မှကျွန်တော်တို့ကမချီးထွားနိုင်ဘူးတောင်းနေနေတော့ building လုပ်ရမယ်ယုံကြည်သူတယောက်ဖြစ်ပြီးဘာဆက်လုပ်ရမလဲအခုယုံကြည်သူလူတစ်ဖြစ်ပြီယေရှုကိုယုံကြည်တာမကြသေးဘူးအခုယေရှုလက်ခံယုံကြည်ဘာဆက်လုပ်ရမလဲသင်ဆက်လုပ်ရမယ့်အရာကဖယားသခင်နဲ့မိသားစုဖွဲ့ခြင်းတည်ဆောက်မှာဖြစ်တယ်ဆုတောင်းခြင်းအပြင်ကျမ်းစာဖတ်ခြင်းအပြင်ကိုးကွယ်ခြင်းအပြင်ဖယားသခင်နဲ့ personal relationship တည်ဆောက်ရမှာဖြစ်တယ်အဲ့ဒီအရာကသင်ကိုကြီးထွားခြင်းပေးမှာဖြစ်တယ် okay တစ်ကိုရဲမှာပဲအခန်းငယ်ဆက်ရှိကိုဖတ်ရအောင်သူတို့ဖြစ်တော့ဖယားသခင်ရဲ့တကိုယ်တော်အပြင်ဖြစ်ကြ၏ဖယားသခင်သည်ယေရှုခရစ်အပြင်ငါတို့၏ယံကိုငြိမ့်စေ၍ကိုယ်တော်နှင့်မိတ္တဟာရဖွင့်စေတော်မူ၏သူမိတ္တဟာရတရားကိုဟောရသောအခွင့်အရာကိုငါတို့၌အပ်ပေးတော်မူ၏အာမင်အခန်းငယ်၁၀ခုမှာလူသစ်ဖြစ်တယ်ဆိုတဲ့အကြောင်းပြောထားတယ်အခန်းငယ်၁၈မှာမိတ္တဟာရဖွင့်ခြင်းအာရဏေဝဆုံးရှုံးခဲ့တဲ့အရာအဲ့ဒီဥယျာဉ်မှာဖယားသခင်နဲ့မိတ္တဟာရဖွင့်ခြင်းအဲ့ဒါအချီးမဆုံးပဲဖယားရဲ့မျက်မှောက်တော်ထဲကနေမောင်းထုတ်ချင်းခံရတယ်ဖယားနဲ့မိတ္တာဖွဲ့လို့မရတော့ဘူးဒါနဲ့ယုံကြည်သူတယောက်ကဖယားနဲ့မိတ္တာရမဖွဲ့ရင်သိချတဲ့ဟူကောင်နဲ့မိတ္တာဖွဲ့တာနာမည်တော်ပြောချင်တော့သိတယ်မလားဟူကောင်ဆိုတာယုံကြည်သူတယောက်ကနေဖယားသခင်ကြီးနဲ့ယေရှုလက်ခံယုံကြည်ပြီးတဲ့အခါမှာကျန်တာတွေကျွန်တော်သူများလို့အရန်တင်နေတာသိတာတွေဟောအုံတော့အရန်မချင်းကိစ္စမရှိဘူးဖယားနဲ့မြန်မြန်အဆက်အသွယ်ရှိတော့သူဖြစ်စေချင်တယ်ဒါဝိမင်းကြီးကနန်းတော်မှာသူပညာမသိခဲ့ဘူးတောထဲမှာသူကဖယားနဲ့ relationship တည်ဆောက်တာဖြစ်တယ်ဖယားနဲ့မြန်မြန်အချင်းယူတယ်မေတ္တာရဖွင့်ချင်းကျန်တဲ့ကျွန်တော်ကျင်းစာထဲမှာ reconciliation တကယ်တမ်းကျတော့ဖယားနဲ့ကျွန်တော်ရဲ့ကြားထဲမှာကျွန်တော်တို့ဘုရားလည်းပြန်လဲတင်းမြတ်ဖို့လိုအပ်တယ်။အဲ့ဒီပြန်လဲတင်းမြတ်ခြင်းကိုဒီနေ့ယေရှုခရစ်တော်ယူဆောင်လာတာဖြစ်တယ်။ကျွန်တော်ချင်းစာကျောင်းတက်တုန်းကတင်ခဲ့တဲ့အရာတစ်ခုပါလို့ဆိုအင်ဒိုနီးရှားကျွန်းစွေတနေရာမှာတကယ်ကိုအဲ့ဒီတုန်းကတော့ဒီဖျားကိုဖျားချောင်းကိုလည်းမချသေးမသိသေးတော့မစ်ရှင်နရီတွေကအဝင်ကလေးတရားဝင်ကားတယ်။ဘယ်လိုပဲဝင်ကားဝင်ကားသူတို့ကနားမလည်နိုင်ဘူး။အဲ့မဲ့သူတို့ကဒီနေ့လူမျိုးတစ်မျိုးနဲ့တစ်မျိုးဘောလဲတတ်နေတာဖြစ်တယ်အဲ့ဒါလူမျိုးတစ်ယောက်ရှုံးပြီဆိုရင်ဘာလို့လဲဆိုတော့ရှုံးသွားတဲ့သ
to chiye ta go nai de lu ri ka yu da phit de tu lo pe ya da phit de a da ba kho le so do peace cha lu kho de nyin ta chin wo yu saung pe de phit sei de khle bo do the peace cha lu kho de so do a da ne le online ma share lo ya kaung ya nai the peace cha a da ku twi de kha ma a de missionary ri ka yesu christ do phaya ri a de the peace cha lu be phaya ne chan lo cha de ma เต็มเม็ดชิงออกผิดเสียได้พยาธิเตลุပြောได้คําอะไรหลูฤาก็ลงว่าเยซูเลยคันยอมฉิดตัวออกผิดแล้วก็ทีละพยาธิชิงออกฉิดมายาแล้วแม้เราลุตาฤาเนาะถ้าเกิดเราก็สกามะอัจฉินจินคุยมะลุฉิงนองพี่รู้สิอัจฉินจินเราก็เปลี่ยนเลยเต็มเม็ดได้แม้บาเปล่าเลยแล้วแม้อโคจังเลยซาบ่ตังเงินจินกูลั้นกูไปตัวอย่าง เดี๋ยวเนี่ยเต็มเนี่ยชิงก็อะไรเอาเปลืองเลยล่ะหมอบูมีเลยมีลั่นตรงอะไรงาเราไม่น้อมชิดเอาสุดเปลืองเลยล่ะหมอบูทีเนี่ยมาเมตตาเราพูดชิงอาชีพน้องอะไรพยายามจะขิงก็ตัวใหญ่ตาทำไม่ได้นะเมตตาเราพูดชิงเนี่ยฮาเลลูยาพยายามก็เตะตังกูจ้าชิงนะทีเนี่ยชิงอยู่จริงนะอาจารย์ลูเต้าเปลืองเลยไปสู้ยินดูที่อายุจีสมารอเรื่องเลี้ยงชิบชิดเลย อะไรพยายามเนี่ยเชิงอยู่จริงก็จะรู้กูที่ทวนสิมาพี่เด้อเชียงอังเซ็งอะไรมาพยายามเชียงอังเซ็งอะไรขันยันลีเทมางานไหนตีนี่จ้าโลงานนี่เล่ตีนโดนไหนตีนี่มีสับปีกี่เดียเป็นไหนมาตีลิงกูอ่ะรู้เลยอ่ะตีมาตีไหนตะเกียร์โลตีนเอาดีงานนี่มาตีลิงอ่ะตีมาตีไหนจ้าเอเมนอะคุณอาจจะรู้ relationship reconciliation นามุชินเลย crafted จะรู้ดีนี่โอ kindset relationship phaya building relationship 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 อายาฉิบปะเลยจูซาบ่รอเข้าใจมั้ยล่ะอายาฉิบปะรอฉีหนองชิ้นขันยะเลยเอ้ตัวฉิบก็เลยเนาะตะคาตะเลยจ่ะเองสิ้นมาเนี่ยอตีสุดาเปียวปะมั้ยตัวเมียก็นี่กูงาอายาฉิดเนี่ยเนาะเปียวเสียไม่รู้ตื่นเบ้หน้ามาหลูเนี่ยผิดชิ้นมิตาขันซะเลยงาอายาว่าไม่รู้เนาะฮ่าๆๆเปียวเสียไม่รู้เตยหน้ามาหลูนี่ยောက်ลายอะไรวันเหมี่ยวชิ้นขันซะล่ะ ตะชูรอตูรีหยอกไหลเนาะวันเหมี่ยวชิ้นนี่ซงจงตัวเอ้หูเตี่ยวลาบีตั๊ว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 หูเตี่ยวลาบีตั๊วตั๊วตั๊วจรุงก็เลยนี่อตีสู่ดาก็จูซาบรอตีลงยะล่ะแกตีเป็นตีดาจูซาบรอตีดาเหมือนบ่ล่ะอ้าวตัดตะลงยะเลยนะลงยะเลยต้งลงยะเลยจรุงยงจีตูรีอ่ะคริสต์อ่ะอัตตะดาโหเลยจูซาบรอชิ้นเนี่ยอะน่ะจูเป จูซาบรอจินน่ะนี่อเปงก็จูซาบรอตีด่าเนี่ยจะดูเว้ยอเปงสู่ดาจูซาบรอตีด่าไม่รู้เลยตัวตัวนี้เนี่ยมันกันเองอฉิ่งตันตีล่ะมาจนเราคณะคณะตะเตคันจนเราญีตรงอ่ะฉันแท้มาทบเป็นตะเป็นชื่อเลยตลอดเลยอเปงก็ชี้ล่ะไปอตีไม่ตีไหนหรอกทบตีอ่ะเลยซ้าขึ้นเอายัวก็โอลิเตียวยောက်ล่ะเหรอฮ่ามีนโนทบเป็นก็ดัดหลู่ดาเด้บาดัดหลู่จะตันดัดหลู่ดาเด้ อะไรตุยเยชิมตันเนี่ยอัญญายยัดเทเลยတော့နောက်นี่ตีไล่ตามาอกายนี่ต้องมะไหนวุวะลงนี่บาเนี่ยทอกไปยาอะตีไม่ตีไหนได้ผู้นี่เนี่ยตันยัดไปยามาทีนะเปลี่ยนจุบะมั้ยจูซาบรอฉิ่งๆๆนี่อเปนตะเปนก็จูซาบรอตีตีผู้จูซาล่ะเนี่ยจะดูเว้ยอเปนสู่ดาก็นี่ ตุยเยดินี่อมิกะนี่ปูรอมิปินซีอไกแค่อกုံโลอะเฉยเซมมี่ยินอฉิงตันเนี่ยคํามาตีตะหลูเวพยาไนตีนี่พยาเนี่ยรีเลชั่นชิพโลพยาเนี่ยเสร็จด้วยยินอะเดหลูก็อฉิงตันตีล่ะเอเมนตะคาตะเลหลูเนี่ยมีโนเปียงเลยเลยซุปูรอบ้ามาเลยมะทูมะช้าบาล่ะนี่ทุนชิญญาทุนชิญโนมะทูช้าบ่เลยแม้ทะพี่พี่เนี่ยทูช้าล่ะเด อติริติลาเดพ่อว่าเย็นนูอ่ะอ่ะป่าวยันเจนนะป่าวยันซอเรเตียวอะคูรสกาเปียวเวนโชตาไลดา
အရင်တော့ခဏခဏညည်းသွားတဲ့လူကအမေရခွချင်မှာယုံကြည်ခြင်းတွေပဲပြောနေတာစူးစားပြီးတော့ကျွန်တော်တို့လုံးလုံးမရဘူး building relationship ဒီကျွန်တော်တို့ဖယားနဲ့ကျွန်တော်ရဲ့ relationship တည်ဆောက်ရမယ်နောက်တစ်ခုအဲ့ဒီအောက်မှာပဲအခိုင်ငယ်ခုနှစ်ထဲမှာသင်တို့ဒီငါ၌တည်၍ငါစကားဒီသင်တို့၌တည်ရင်သင်တို့ဒီတောင်းခြင်းတများတို့ကိုတောင်းရင်ရကြလိမ့်မယ်အာမင်ဘယ်လို relationship တည်ဆောက်မလဲ personally ဖယားသခင်နဲ့အချင်းယူပြီးတော့စကားပြောသလိုဖယားရဲ့စကားတော့ကျွန်တော်တို့ကကျွန်တော်တို့စီမှာတည်စေရမှာဖြစ်တယ်အဲ့ဒါပါလဲဆိုတော့ဖယားနှုတ်ကပတ်တော်တွေအရင်ဘယ်လိုလဲအိုးထိတ်ထားရမယ်နှုတ်ကပတ်တော်နမတိဖြစ်ရမယ်နှုတ်ကပတ်အချင်းတွေကမဟန်တဲ့အချင်းခံစားချက်မကောင်းတဲ့အချင်းမှပင်လင်နှုတ်ကပတ်တော်တိုင်းဝင်ခံရမယ်နှုတ်ကပတ်တော်တည်နေတယ်ကျွန်တော်ခဏပြောတယ်ဘောကျွန်တော်ဆရာတယောက်ဆရာဖျားနေတာလားပြောတော့ညီမကိုပို့တုံနေတာမဖျားပါဘူးဆိုပြောတော့သူနှုံနေတော့သူကဝေမခံချင်ဘူးသူအရင်နေတမာတရားကိုလုံးဝအဆုတ်ခံထားတယ်အာမင်ဖခင်ရဲ့စကားတော့ကျွန်တော်တို့ကဘာလို့မဆိုတော့တည်ရမယ်ဒီထဲမှာအချင်းနေဒီဘလူပဲပြောင်းလဲပါလိစေကံစားမလို့ဘလို့ပဲပြောင်းသွားပါလိမ့်စေ။ဖယားနှုတ်ကပတ်တော်တိုင်းတင်ဝန်ခံနေတယ်။ယုံကြည်နေစေဆိုရင်အချိန်တန်တဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်အသေးသေးလာမှာဖြစ်တယ်။လက်ခုပ်ကြည့်လက်ဖျားရှင်ကိုချီးမွှေးရအောင်။အဲကြောင့် building relationship ကျွန်တော်ဒီအသင်းတော်နဲ့ပတ်သက်ပြီးတော့လည်းအဲတချို့လေးလာတဲ့အခါမှာကျွန်တော်ဖတ်လိုက်တဲ့စာတစ်စောင်ထဲမှာကျွန်တော်အရင်သဘောကျတယ်ကျွန်တော်တို့ဒီနေ့တယောက်နဲ့တယောက် commitment belonging ဆိုတာက belonging ဆိုတာက belonging comes from our commitment ဒီတယောက်တယောက်နဲ့တယောက်နဲ့တယောက်ပိုင်ဆိုင်တယ်ဆိုင်တယ်ပဲဖြစ်ဖြစ်ဟိုရင်းနေတယ်ခင်မင်းတယ်ဆိုတဲ့အရာက commitment အနေလာတာဖြစ်တယ် commitment မလာဘူးဆိုရင်ငါသူနဲ့မဆိုင်ပါဘူး commitment မလာရင်ဒီအတင်းတော်နဲ့ငါနဲ့မဆိုင်ပါဘူးcommitment machine oh dia tet tane nga ne ma sai ba wu a me commitment shi la de a ka ma lu ri ka le sense of belonging ya la da phit de a ri belonging khan sa bo yan twet feeling up on ma mho bo decision up on ma phit de a de khuna pyo de phaya ye saka ti khan ya me so de ya ga feeling ne ma sai decision phit de nga phaya no ka pat do bo nga yat ti me ငါခံစားချက်ကတော့ပြောနေတယ်လုံးဝအစီမံကြည့်ဘူးလုံးဝစိတ်ရကြဆက်ဖြစ်တယ်အနာကတည်းပိတ်နေတယ်ခံစားချက်ဒါမှလည်းဖယားပြောနေတယ်သင်ရတဲ့အချိုးနှဲစီချင်းအကြံစီတခုမှမရှိဘူးအမြင့်ဝန်တက်ကသင်ကိုငါရွေးနှုတ်ထားတယ်အကောင်းဆုံးငါပြင်ဆင်ထားပေးတယ်ဟာလေလုယာလက်ခုပ်တီးလက်ပြားရှင်ကိုချီးမွမ်းကြရအောင်အကြောင်းတည်းကျွန်တော်တို့ဖယားစကားထဲမှာတည်ပြီးတော့နေဖယားနဲ့ relationship လုပ်လာတဲ့အခါမှာအဲ့ဒီလူကလေဖယားနဲ့တူတူတူလာတယ်။သူကသူတော့မသိဘူးနော်။ကျွန်တော်တို့ဆရာတောင်ဆိုရင်ဆရာတောင်ရဲ့အာသာချက်ကပါလဲဆိုတော့လူတွေကိုအယံလွမ်းမိုးလွယ်တယ်။အခုတို့စပင်းအရှိတွေပါထားပြီးတော့လူငယ်တွေလည်းထားမလားမသိပါဘူး။လူတွေကအယံလူတွေကလေးတွေမှဆက်ဘလို့သူလို့တဲ့ပုံစံအရင်တော့ဆိုရင်မြန်မာပြည်မှာ worship leader တော်တော်များများဆယ်တောင်တောင်ပေါက်ဆလေးတွေပဲအကုန်လုံးသူနည်းသူဆိုပဲဆယ်တောင်တောင်တွေလေသူများရဲ့လွယ်မွတ်ချက်ခံတာအရင်လွယ်တယ်ရန်ကုန်မှာကျွန်တော်နေတော့ဆရာစိုးလေးုံနဲ့သူကခရီးထွက်ပြီးတော့ပြန်လာတယ်ပြန်လာတော့တရားဟောတာအောက်ကနေနားထောင်တာအိုးဆရာစိုးလေးုံရောက်လာတယ်ထင်တာဘယ်လိုမလဲဆယ်တောင်တောင်ဖြစ်နေတာသူသူရတန်ပြိုးဆိုတဲ့အရာတလနေပါသူတွေးခဲ့တယ်ဆိုတော့လွမ်းမိုးတယ်နောက်တစ်ခေါက်ကြတော့ဟာငါတို့ဖျားเจ้าမှာဆရာလာမြရောက်လာပြီလားဘေးနားမှာ okay very good okay ဘာညာวะအင်္ဂလိပ်လူကြီးမှာ net table ပြောတာဆရာလာမဟုတ်ဘူးဆရာတောင်ဖြစ်နေတာပြောချင်တဲ့အရာကောက်ဆိုတော့သူနဲ့ပေါင်းသင်းနေတဲ့သူတွေကသူ့ကိုလွမ်းမိုးတယ်ဒါမှမဟုတ်ကောင်းတဲ့ဖြစ်ဆိုတော့အတော်သေးတာပေါ့တင်္ဂနာနေ့တင်္ဂမုတ်ဆူနာနေ့မုတ်ဆူဖြစ်တယ်။အဲဒါနဲ့ကျွန်တော်တို့ဒီမှာဖယားတဲ့မြန်မြအချင်းယူဘယ်လိုချင်းယူမလဲဖယားနှုတ်ကပတ်တော်တည်ထားမယ်။အဲ့ဒီနှုတ်ကပတ်တော်ကလည်း commitment ဖယားနဲ့ပတ်သက်လာ commitment ကန်စားတဲ့အတိုင်းမဟုတ်ဘူး။
ငါအာယုံလိုက်ဖျားချောင်းတော့မယ်မလိုင်လည်းမတော်မဟုတ်ဘူးအာယုံလာမှစူတောင်းမယ်မဟုတ်ဘူးအာယုံလာမှမဟုတ်ဘူးကွန်မစ်မန့်နဲ့တွားတွားနေတာမိမယူတဲ့အင်ထောင်ကျတဲ့ဆိုကွန်မစ်မန့်နော်ခံစားချက်အတိုင်းဆိုတခါတလေမလွယ်ဘူးဆရာမလေးဆိုမနေ့ဖန်ကျန်ကျွန်တော် anniversary ตัวตัวไม่นี่ล่ะตัวไม่นี่ล่ะเล่นเนี่ยไม่ยาชาเนี่ยตัวถ้าจะใกล้มีได้ฉิ่งสิเนาะอฉิจิโลอมงจิเลยสุดแล้วตะคายจะเลยฉิลุนงานี้ก็ฉิลุนลุบไปสุดไม่ได้ที่ฉิลุนงาเตยลงมาเว้ยเปียวไล่ได้สกะลงเนี่ยเนี่ยงาฉิลุนลุนั้นแม้แล้วเนาะลงมาโอ้นาจิเมสกะลงเลยนี่เนาะ สกลงเลยเนี่ยยุ้ยเชฟพี่ตะกาละเปียวปลายพูดแล้วเปียวพี่ตัวเองเนาะงานนี้ก็ฉิลุนลงอะลาเตะเลยเช่นเดียวกับกะลีเตียวชีละพี่อะตัวใหญ่อะตีใหญ่ละอะพี่บ่รู้แล้วต้องใหญ่ละสู้รอตาก็ฉิลุบอะเลยอะพี่ดิแท้ตาก็ฉิลุอะตาก็ตีไปเด้จรุ่นนี่ล้วนหมู่ชิ้นขันยะเด้ ป้าวินเจ้าเรนนี่บิลดิ้งเรเลชั่นชิพคอมมิตเมนต์เนี่ยตัวอะไรเจ้าขันซ้าเช่นไอ้นี่นี่งามขันซ้ากว่านี่เองเปลี่ยนกว่าสมบูรณ์ว่าไม่มาเองเปลี่ยนใครรู้ไม่อยากบุหรี่อยากเจ้าเองเปลี่ยนสมบูรณ์ลุลุไปอะไรไม่อยากบุหรี่ขันซ้าเจ้าได้เพียงมือส่วนตะขาเด้อเมลีมาอยู่แค่นัวรัวกงลงตะนาคารีเนี่ยเมกะดีเนี่ยเลยอยู่ปีตัวลุอยู่ปีได้จริงมันเนี่ยไอ้ยาทาร์ดิกาฮ่างาเป็นมาเป็นยาวตัวไปเลย ငါဟိုလင်ခဲ့တယ်ညာခဲ့တယ်ကွာငါ Facebook ပေါ်မှာမြင်တာအပေါ်ပိုင်းမြင်တယ်ကွာအောက်ပိုင်းမှာမြင်တယ်သွားပြီဒါပေမဲ့ commitment နဲ့သွားတာစကားအနှံချင်းနဲ့သွားတာဖယားနဲ့ကျွန်တော်သွားတယ် commitment နဲ့သွားတယ်ဖယားစကားပေါ်မှာလုံးဝတရားခိုင်လုံးပဲခံစားချက်ကတော့အမျိုးမျိုးပြောင်းနေတာမဲ့ဖယားစကားတရားခိုင်လုံးဖြစ်တယ်အဲ့ဒါလို့တိဆောက်တဲ့ခါမှာဘာဖြစ်လဲဆိုတော့ ဖျားအထင်းမှာတပြည့်ပြည့်နဲ့ကျွန်တော်တို့ကကြီးထွားလာတာဖြစ်တယ်။တပြည့်နဲ့ကြီးထွားတာဖြစ်တယ်။โอเคနောက်ဆုံးတော့ mindset changing our mindset အတွေးအမြင်ကျွန်တော်အတွေးအမြင်လို့ကျွန်တော်ကကိုယ့်ကိုဘာသာပြန်လိုက်တယ်။အတွေးခေါ်မဝင်အတွေးအမြင်ကျွန်တော်ရဲ့ mindset တွေပြောင်းလဲဖို့လိုအပ်တယ်။ပြောင်းမှတော့သူရဲ့ mindset နဲ့အဖြစ်သားရဲ့ mindset မတူဘူး။ ကျွန်တော်ရဲ့ဒီအတွေ့အခေါ်အတွေ့အမြင်တွေကပြောင်းဖို့လိုတယ်။ကျွန်တော်တွေနဲ့အဓိကကျွန်တော်နံပါတ်1က knowing identity ကိုယ့်ရဲ့ဖြစ်ခြင်းကို knowing သိရမယ်။ဖယားနဲ့မိသားစုဖြစ်ခြင်းတည်ဆောက်ရမယ် building လုပ်ရမယ်။နံပါတ်2ချက်က changing ကျွန်တော်ရဲ့ mindset တွေဘာလို့ရမလဲပြောင်းပလိုက်ရမယ်။ကျမ်းစာဖတ်ရအောင်အခန်းငယ် 20ဒီတော့နှစ်ကောထဲမှာပဲเนาะ 20ထဲမှာ အဘယ်ကြောင့်နည်းဟိုမူကားဖျားသခင်နေအပြစ်နဲ့ကင်းစင်တော်သူကိုငါတို့အတွက်ကြောင့်အပြစ်ရှိတော်သူဖြစ်စေတော်မူ၏အကြောင်းမူကားငါတို့ဒီထူထူအားဖြင့်ဖျားသခင်ရှိတော်၌ဖြောင်းမတ်တော်သူဖြစ်ရမည်အကြောင်းတည်းအာမင်ဖျားရဲ့ရှိတော်မှာဘာဖြစ်မလဲဖြောင်းမတ်တော်သူဖြစ်ရမည်အကြောင်းဖြစ်တယ်ကျွန်တော်နံပါတ်3မိုက်ဆက်ကဘာလို့ဆိုတော့ဖြောင်းမတ်တော်သူရဲ့ mindset နဲ့အနေနဲ့တရှင်ရမယ်ဖြောင်းမတ်တော်သူ မြင်တယ်လို့စဉ်းစားတယ်လို့စဉ်းစားရမယ်အဖြစ်သားတယောက်ကတော့အသက်မရှင်တော့ဘူးငါမစုံလင်ဘူးငါမကောင်းဘူးငါမလုံနိုင်ဘူးငါမပေးကမ်းနိုင်ဘူးစူရဲအရာတွေကလူဟောင်းဟောင်းတဲ့အရာထဲမှာပြန်ခဲ့ပြီဟုတ်ဒီလူတစ်ထဲမှာတော့တင်လုံးလုံးမလုံးလို့ဖျားချစ်ပေးတာဖြစ်တယ်အာမင်ကိုယ့်ရဲ့ performance မဆိုင်တော့ဘူးဖျားသားမလို့ချစ်တာဒါသမီးဖျားဘယ်လောက်တောင်ချစ်လဲသိလား တပါးတီတော့တာတော့စွန့်တော်မူတဲ့တိုင်လောကီတော့ချစ်တဲ့ဖရာဖြစ်တယ်။အဲကြောင့်ကျွန်တော်ဖရာကြီးဆိုတော့ကြောင်းဒီချင်းရလာတဲ့အခါမှာကျွန်တော်စပြောတော့အပြင်းနှင်းရှင်နေစင်ကလေးကတပါးတီတာတော့ဆေလုပ်ပေးခဲ့တယ်ရှစ်သမယအကုန်လုံးကိုတော့ပေးခဲ့တယ်ရှစ်သမယအကုန်လုံးဖရာပေးခဲ့တယ်။မိတ်ဆွေနဲ့ကျွန်တော်ဘလောက်ချစ်လဲဆိုတော့ရှစ်သမယအကုန်လုံးကိုတော့ပေးခဲ့တယ်။အာမင် ဒါဆိုဖယားကျွန်တော်ကိုအဲ့လောက်ချစ်တယ်ဆိုတော့သိရင်ဟာအဲ့ဒါကခွန်အားပဲဖြောင်းမတ်တော့သူကချိန်သိက်ကြတော့ရဲရင်တယ်
พยายามยึดเอาขันใจฉันเอาขันอะไรตัดที่ขันตัวฉันจะจ้องตัวดวงอาศัยกันนี่ทุกท่าเลยอีสามาทายาบูเลยอันนี้ตอนนี้เราจะลาโรแล้วนั่นดูที่อันนี้เรามาฉันเอาอีสามท่าเราไม่เป็นไหมฉันเอาก็มันยินเสียงเย็บตุ้มยาชิกุมันยินเย็บเลยลูกเดียวกูชินนี่แล้วกูอ่ะมองมาเดี๋ยวพูดละอันนั้นตัวเยสิยาใจเลยตอนนี้เนี่ยพอต้องเปลี่ยนยาแล้ววะเนาะสู้อีสานอะไรเนาะด่าสิเทมาขันซะเลยอ่ะตะโลกาลงว่ากูเนี่ยตะเพ็ดมายัดยินตรงมากูเนี่ยกูฉิดตัวอ่ะเนาะดิเพ็ดชั้นก็นี่ป่ะลงว่าโอ้ต่ายไข่ไหนเลยสุดแล้วปงซาမျိုးอะดิคนอาชีล่ะบิตุมากิยุมะใส่ล่ะตะเกยพูดอ่ะอะด่าลูริอะฉิดอะไรฉิกก็เลยตีแย่น่ะมุตะชูรอตูเนี่ยหนีมาไม่ชิงงาเต็มงากระบาเป็ดซี้ไปลูกตาเปียวตาเปียวเนี่ยหนีเนี่ยเป็ดตองมาเป็ดตูเป็ดบัวลาลาชิแล้วเตียวตองชาหนีไปลูเรียฉิกไอ้ลูเวดีเตียวฉิลุลุนอกเตียวไม่ฉิไหนบ่ลงไม่ทีเนี่ยนอกเตียวเลยดิไอ้ไทม์ไม่ฉิไหนนะลูเตียวก็กูฉิดเยซูละขันซาฉิมาพี่โลเลยตะบัวลงมาไอ้เหล่าลูเรียมิตรมาขันซาลงมามีบ่ารีมิตรญีกูเรียมิตรတော့ရှိပေမဲ့လေအဲ့လိုအဲ့ဒီလိုမျိုး personally မခံစားဘူးလေအခုလည်းကျွန်တော်တို့တချို့တော်တွေမိဘရဲ့မြစ်တာမိမဘလောက်ပဲချစ်ချစ်ကျွန်တော်တို့ personally မခံစားတော့အခုက personally ခံစားလို့ရတဲ့ရေးစားရှိလာတဲ့ခါမှာအရန်ကိုချိန်နှက်နေတာမနဲ့ထပြီးဆိုရင်ဘာမှတော့မသိဘူးတွားသူရှိနေတယ်ပြောနေတာဒီတော့လွတ်နေလားမသိဘာဖြစ်လဲမသိဘူးကြောင်းတက်ဘူးဆိုရင်တော့နော်သူများတော့အဲ့ရမထသေးသူကခန်းထဲတော့ရောက်နေပြီဆိုတဲ့ပုံစံတဲရောက်ကိုစောင့်နေတယ်ဆိုတဲ့ပုံစံမျိုးဟာတခါတည်းဟာကျွန်တော်တို့ချင်းစာကြောင်းတက်တုန်းကကျွန်တော်တို့ချင်းတောင်ကနေလာတဲ့တော်တော်များများကအယုံကြည်ချင်းနဲ့တက်တဲ့ဖွဲ့လေဟိုးကချင်းပင်နဲ့လာတဲ့ဖွဲ့တွေကတော့သူတို့ကစပွန်ဆာတွေများတယ်ဆိုတော့ wifi ကိုနဲ့တက်ဆိုင်တဲ့ပုံပေါ်တောင်နည်းနည်းပါရှိအဆင်ပြေလေစားတဲ့ခါကျရင်နည်းနည်းပါပါနော်အဲအသိစိတ်တော့မပြောတော့ပါဘူးပြန်တရိယာမှာဆိုတော့မဟုတ်ပါဘူးတရိယာနေလားမသိဘူးတဲ့ personally ခံစားတဲ့ရောက်တရတကယ်ပြောတာနော်မိဘမေတ္တာကျွန်တော်တို့သိတယ်ကျွန်တော်မိဘချစ်တယ်သိတယ်ညီကိုတွေချစ်တယ်ဆိုတာသိတယ်လက်မတကယ်တမ်းကြောင့်အထင်းမှာချစ်ချင်းမြတ်တော်တကယ်ကိုနိုးထစေတာကကျွန်တော်ရေးစားတွေဖြစ်ကောင်းဖြစ်နိုင်တယ်အရင်ကကို့ဘသူမှခီးမဆဲလို့ထင်တာလေမဟုတ်ဆိုညီတော်ကကို့ကိုခေါ်ကြတာသုံးပေတကိုက်လို့ခေါ်ကြတာအဲ့ဒီမတိုက်ခဲ့တော့ညီတော်ကကျွန်တော်တဘောကျတဲ့လူတယောက်ရှိသေးတယ်တဘောကျတာပါကို့ဖက်ကလည်းဘာမှတော့မပြောရဘူးတဘောကြလို့ကိုကရန်ကုန်ပြောင်းလာမယ်ဆိုတော့ကျွန်တော်တငယ်ချင်းနေဘယ်တော့အနိုင်ချင်းလည်းသိလားကျွန်တော်ကမစူတတ်စူတတ်တချင်းတပုတ်ကိုအဲ့ဒီနေ့ကျွန်တော်တို့လူငယ်အစီအစဉ်မှာတချင်းတပုတ်ဆိုတာဖြစ်ချင်တော့အဲ့ဒီနေ့က तू ကတခြားအသိန်းတော်ဆိုတော့ तू ကလည်းအဲ့မှာ तू ကရောက်လာတာကျွန်တော်တချင်းဆိုတာတိတော့တငယ်ချင်းနေရလေတခါမှမရှိဘူးလို့ဥစားတချင်းပြန် request လုပ်တာလက်ဒီတုံအတန်ဒီတုံကိုကတဘောကြတာမပြောရပါဘူးအဖြစ်လို့လေကိုကသုံးပေတကိုက်အရက်ကပူပူလေးအရက်ကပူပူလေးခြေထောက်ကအချီချီဘိုက်ကနဲ့ထွက်ချင်လိုက်သေးတယ်စဉ်းစားကြည့်ဆိုတော့အဲ့ဒါလို့မို့ကျွန်တော်တို့ကဒီနေ့တကယ် personally မြတ်တာခံစားဖို့ဆိုတာမလွယ်ဘူးအဖေရချစ်တယ်ဟုတ်တယ်မိဘလည်းချစ်တယ်ညီကိုလည်းချစ်တယ်ဟုတ်ပါတယ်အမချမ်းသာကြောင်းတက်တဲ့အခါမှာအမျိုးနဲ့မဆိုင်တော့ဘူးတငယ်ချင်းမဟုတ်တော့ဘူးသစင်းတယောက်ကိုချစ်တယ်ဆိုပါစားအဲ့လေအမဒီအထင်းမှာဒီနေ့ရှင်းနေတဲ့ကောင်ကထလာပြီလေသွားထလာပြီနော်ကျွန်တော်တဘောပေါက်တယ်အမျိုးသမီးတွေလည်းနော်မချစ်တတ်ဖို့လို့ထင်တာစကားတစ်ခွန်းတော့ပြောကြည့်လိုက်စာရေးချက်နှစ်ခွန်းကအရင်ချစ်တယ်လို့ပြောကြည့်လိုက်ရင်လေအမနော်အိပ်ပြုံနေတဲ့ຢာထလာတော့ငါ့ကိုချစ်တယ်ဆိုပါလားငါ့ကိုသဘောကျတယ်ဆိုပါလားနော်ကဲအဲ့ဒီအကြောင်းကြားလေးပြောရင်တော့အချင်းကုန်ပါအချင်းကုန်သွားလိမ့်မယ်
ကျွန်တော်ဆိုချင်တာ personally ကျွန်တော်တို့လူရဲ့မြစ်တောင်ခံစားတဲ့အခါမှာကျွန်တော်တို့ဒီထဲမှာတကဘာလုံးကိုရင်ဆိုင်ရတတ်သိရှိတယ်။နံပါတ်ဒီနေ့ personally ဒီနေ့သူတို့ပြင်ကျွန်တော်တို့ Solomon တခြင်းကိုကျွန်တော်တို့ဖတ်တဲ့အခါမှာဖခင်မြစ်တောင်ခံစားတယ်။ကျွန်တော်ဒီဖခင်မြစ်တောင်ခံစားကိုတော့ကျွန်တော်ကိုဘာဖြစ်လို့ရှိကောက်တာလဲ။စင်ကာပူငံတစ်ပို့ပေးတယ်။အကောင်ဆုံးမိန်းမကိုပေးတယ် hallelujah ။နည်းနည်းပါးပါးပြန်ဖြည့်ဆည်းထိုးပေးရအောင်။မော်အရာတော့တကယ်ပြောတာပါတခါတည်းကျွန်တော်เนาะဒီထက်ယောက်ျားလေးတွေဖြစ်ပေါ်လာမသိဘူးတခါတည်းကျွန်တော်ကစိတ်ကူးပြီးတော့ကျွန်တော်မိန်းမကိုပြောင်းချိလိုက်တယ်ဟိုတယောက်နဲ့ဆိုစင်ပြေမလားမသိဘူးဟာစင်မပြေဘူးဟိုတယောက်နဲ့ဆိုဟာစင်မပြေဘူးနောက်ဆုံးတော့ကျွန်တော်မိန်းမနဲ့ပဲအတီးပြုတ်လိုက်တယ်အကောင်းဆုံးဘုရားသခင်ကအကောင်းဆုံးအသင်းသားတွေပေးတယ်ဘုရားကျောင်းတွေပေးတယ်တချင်းတွေပါရင်းနိုင်တဲ့ခွင့်ပေးတယ်ဟာတခါတလေကျေးဇူးတော်ကြောင်းအစုံတုပ်လုံးနိုင်တဲ့ခွင့်ဘုရားပေးတယ် music တွေလည်းကျွန်တော်မတီးတက်ခဲ့ဘူး keyboard တွေလည်းခုက keyboard player ဖြစ်နေရဘုရားကျောင်းမှာ keyboard player များအများဆုံးရဖို့ကျွန်တော်ဆုတောင်းရအောင်အဲ့မှကျွန်တော်ဆိုလိုချင်တာဖခင်မြတ်တာကျွန်တော်ခံစားလို့တဲ့အခါမှာဒီတခြင်းတွေထွက်တယ်ဆိုတာကစိတ်ကိုရင်ထဲကနေထွက်လာတာမဟုတ်ဘူးကျွန်တော်အဒီအဖရဲ့မြတ်တာကိုကျွန်တော်ဆရာတဲ့ချိန်မှာတနေ့ကောင်မျက်မှောက်တော့ခံစားတယ်ဆံငယ်ကိုကျွန်တော်ပို့လိုက်တယ်ဒီချင်းကကောင်းချင်းဖြစ်မှာတော့သူနဲ့ဆက်တောင်းတောင်းနဲ့ဆိုလိုက်တော့ပို့ရောက်သွားတယ်ပို့ကောင်းသွားတယ်ကျွန်တော်သိတယ်ကျွန်တော်ကိုယ်တိုင်ကရတဲ့ချိန်မှာအဲ့ဒီ personal relationship တွေကနေရထားတဲ့တခြင်းဖြစ်တော့ကြောင်းအဲ့ဒီခံစားချက်အတိုင်းပဲလူတွေကဖျားမြစ်တာခံစားတယ်။အာမင်။ဖျားမြစ်တာခံစားတယ်။ဆိုတော့ဒီ mindset ကျွန်တော်တို့ကဒီဖြောင်းဖို့ရန်အတွက်ဖြောင်းမှတ်တော့သူဖြစ်တယ်ဆိုတော့အမြင်တန်းကျွန်တော်တို့ကသဘောပေါက်ရမယ်။နောက်ဆုံးချမ်းပိုက်ဖျောင်းရောမစနေအခိုင်ငယ်နေ့တည်းမှာသင်တို့ဒီလောကီပုံတရားကိုမဆောင်ချနဲ့။ကောင်းမြတ်သောအရာနိသက်ပွေသောအရာစုံလင်သောအရာတည်းတော့ဖျားသခင်လိုတော့ရှေ့သောအရာတွေအဘေးအရာဖြစ်ဒီကိုသင်နိုင်မိအကြောင်းစင်နှလုံးကိုအတိပြင်ဆင်၍ပုံတံတံပြောင်းလဲခြင်းတို့ရောက်ကြလောအာမင်ပြောင်းလဲခြင်းဆိုတာကဒါသူတုတ်တက်မှုရှိတယ်ပြောင်းလဲနေတယ်ပြောင်းလဲနေတယ်စိတ်နှလုံးကြတော့တခါပြောင်းလဲုံနဲ့မရဘူးအမြဲတမ်းဖခင်ကပုံသွင်းပြီးပြောင်းလဲပေးတာဖြစ်တယ်နှုတ်ကပတ်တော်နဲ့ကျွန်တော်တို့ကိုနေနေချက်သွင်းနေတယ်နော်အခွာတွေအလိုလိုက်ခွာချတယ်လို့ပဲဖခင်တကယ်ကျွန်တော်တို့အထင်းထင်းမှာအရင်တော့မကောင်းတဲ့အတွေးခေါ်တွေဘဝဟောင်းနေဟောင်းတဲ့ຢာတွေအားလုံးတခုပရိခွာချပြီးပြောင်းလဲစေတယ်လူတွေကိုမြင်တဲ့အခါမှာအရင်တော့လူမမြင်တော့ဘူးချစ်တက်လာတယ်ခွနွတ်တက်လာတယ်နားလေပိတ်တက်လာတယ်ဖခင်အမြင်တဲ့လူတွေချစ်တက်လာအဲကြောင့်နေအတွေ့အမြင်လို့ကျွန်တော်ပြောထားတယ် mindset ကျွန်တော်တို့တွေးတဲ့ဥစ္စာကလည်းအိုးအဖြစ်သားမို့တော့ငါဖခင်သားဖြစ်တယ်မြင်တာကလည်းကိုယ့်အကူလည်းဖခင်သားလို့မြင်တယ်သူများလည်းဖခင်သားလို့မြင်တယ်အခုကျွန်တော်ရဲ့ mindset ကျွန်တော်ဖခင်ပြောင်းပေးတဲ့အခါမှာဘလောက်ပဲလူတွေကအဖြစ်ထဲမှာကြာရောက်အဖြစ်ထဲမှာရှိပလိစေဖခင်ကကျွန်တော်ကိုလက်ခံဘာလို့သူ့ဘာလို့လက်မခံရမှာလဲဖခင်ကယေရှုတောက်ကျွန်တော်ခံစားတဲ့အခါမှာကျွန်တော်လူတွေကိုစင်တဲ့အရာတွေမရှိတော့ဘူးကျွန်တော်သူများကိုစင်ရအောင်ကျွန်တော်ကဘလောက်ကောင်းလို့လဲဒီလောက်မကောင်းတဲ့လူတွေဖခင်ကခွင့်လွှတ်တယ်ကောင်းချီးပေးတယ်ဆိုရင်သူတပားကိုစင်ဖို့ငါမှအခွင့်မရှိဘူးအားလုံးကဖခင်ယေရှုတော်တသက်ချောင်းဖြစ်တယ်ဖယားချီးဆိုတဲ့အကြောင်းဒီအထည်ဖြစ်လာတယ် hallelujah mindset ကျွန်တော်တို့ကလည်းနေ mindset ပြောင်းလဲဖို့ကြတော့နေဖယားရဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ပြောင်းရမှာဖြစ်တယ်နှုတ်ကပတ်တော်ဒီကျွန်တော်တို့ရဲ့ခံယူချက်ဖြစ်ရမယ်တခါကျခံယူချက်ကတတ်တတ်နှုတ်ကပတ်တော်တတ်တတ်ဖြစ်တတ်တယ်တင်းရဲ့ခံယူချက်နဲ့နှုတ်ကပတ်တော်တရထဲကျလာပြီဆိုတော့တင်းဘဝလုံးဝပြောင်းလဲမှာဖြစ်တယ် hallelujah ကျွန်တော်နေ့ကျွန်တော်တို့ mindset တွေပြောင်းသွားတဲ့အခါမှာအခုတော့ကျွန်တော် mindset တွေပြောင်းသွားတော့စင်ရဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးအာမင်ဖခင်ကောင်းချီးပေးမယ်ဖခင်ဘုန်းတော်တွေကောင်းချီးပေးမယ်ဖခင်ချီးမြှောက်မယ်ဟာလေလုယာဖခင်သခင်ကဒီကနေ့တာရွက်အသုံးပြောမယ်ဆိုတော့ကျွန်တော်လုံးဝယုံကြည်လာတယ်ဘာဖြစ်လို့လဲကျွန်တော် mindset ပြောင်းတဲ့အခါမှာဖခင်ကျွန်တော်ကိုဘယ်လိုပြောင်းခဲ့လဲဆိုတော့ခမည်းတော်ကယေရှုခရစ်တော်ကိုမြင်တဲ့အတိုင်းခမည်းတော်ကကျွန်တော်ကိုမြင်တာဖြစ်တယ်
အဲ့ဒါကိုမြင်တဲ့အခါတိုင်းမှာအော်ယေရှုရဲ့ချီးမြှောက်ခြင်းခံတဲ့အရာအားလုံးကျွန်တော်ရဲ့ချီးမြှောက်ခြင်းဖြစ်တယ်ဟာလေလုယာယေရှုရဲ့ချီးမြှောက်ခြင်းခံတဲ့အရာတွေအားလုံးကျွန်တော်အတွက်ချီးမြှောက်ခြင်းဖြစ်တယ်ကျွန်တော်တို့ကိုချီးမြှောက်လိုက်ဖခင်ဟာလေလုယာအဲကြောင့်မိုင်းဆက်ပါပြောင်းသွားတဲ့အခါမှာယေရှုတော်ချီးမမှုလေဘာမှမချန်တော့ဘူးအာမင်အားလုံးကိုကျွန်တော်မတရားလက်ခုပ်တီးလက်
knowing your identity. Identity ဆိုတာဒီနေ့သိရမယ်။နံပါတ်2ချက်က building your relationship. Relationship ကိုတည်ဆောက်ရမယ်။နံပါတ်3 changing your mindset. ကျွန်တော်ရဲ့အတွေ့အမြင်ကိုကျွန်တော်ပြောင်းလဲပေးဖို့လိုတာဖြစ်တယ်။ Amen. ဒါနဲ့ကျွန်တော်အာသူတို့ကဆူတောင်းလဲစစ်ခိုင်းရအောင်လို့